စိတ်ဆိုးနေလဲတော့မသိဘူးဒီချာလည်းမပြောပြဟိုပါတဲ့ကမ်မင်းဆိုင်ကိုရောက်ပါပြီကျွန်တော်တို့ရော့စာရွက်ဟိုကကျွန်တော်စာရွက်ပြပြီးတော့တန့်နေပါတယ်အကုန်သွားထုတ်မှာဖြစ်ပါတယ်ဘာလို့သူကအမှန်ချစ်ပေးလိုက်မှာအဲ့ဒါဟုတ်တယ်အဲ့ဒါလည်းစစ်တွေပါဘာလို့စင်လေးပါပြအောင်မလဲခုကတော့ကျွန်တော်တို့မှားထားတဲ့ကောင်းနှလုံးရယ်ဒီကတော့ဘာလဲမသိဘူး mattress ကနှစ်ခုပြီးတော့တန့်တစ်ခုပေါ့နော်ကျွန်တော်မှားတာအမီးမဒီမှာဟောဒါမီးအိမ်လုံးကြီးတိုးညငါတို့မီးအိမ်ရှိတယ်မီးနဲ့တော့ယူထားလိုက်ဟုတ်တယ်ပို့လင်းအောင်လို့အမောင်ကြောက်လို့လားမင်းကျွန်တော်တို့ဘန်ကောက်ကနေမီးလုံးတစ်လုံးဝယ်လာသေးတယ်ကမ်းမင်းထွက်မယ်ဆိုတော့ဒီလိုမီးလုံးလေးအဲ့လိုတစ်လုံးဝယ်လာတယ်အဲဒီကောင်မရပြီးသွားလားပြီးပြီသူတက်ရမှာဖြစ်ပြီလေအဲ့ဒီလေး Are you following with us အော် okay မင်းတကုံတယ်မရမယ်ငါခေါင်းလုံးမရ mattress အာမို့တော့ငါဒီမာကြီးကကျွန်တော်တို့တန်းလိုက်လုပ်ပြီးမှာပေါ့နော်ခုကတော့မနိုင်မနေနေနဲ့တက်စီစီနဲ့မာကြီးတော့လိုက်လာပါအဲ့ဒါကျွန်တော်တို့တန်းနေစနေဟုတ်ကဲ့ဟောဘာလို့ယူရရဲ့ So we can chooseသူစိတ်ဆိုးနေလဲတော့မသိဘူးဒီချာလည်းမပြောပြဟိုပါတဲ့ဟာမပြယူမကောင်းလေးယူမှာ3ခုမြောက်ကောင်းတာယူလားယူလေပြင်ဆုံးထွက်နေကောင်းလေးညာတော့โอเคလုံးပြီးသားကွာတက်ဆင်းပြီးသားကွာမတူဘူးနော်ခုနမြင်ခဲ့တဲ့ပစာနဲ့လေကျော်တော့ဒါလေးရေးလိုက်ပါလားဟာပါလေဟာတော့ခက်ထားတာဟောဒီမှာတော့နေတော့လာဖွင့်ပေးရဒီစီးရကျွန်တော်ထားလိုက်ကျွန်တော်တို့ကမ်ပင်းက13 Friday 13你叫人呀ဒီမှာရေကူးလို့ရမှာပဲဟိုဟို floating door တွေပါတော့လုပ်ပေးတာဒါပေမဲ့တော့ကွာနေသီးလားပုံချရင်ပြန်တက်လို့မရအောင်ဟုတ်ကဲ့ဒီဘက်ကနေပြန်တက်လို့ရขอบคุณครับရှားရှိုင်းစင်မှာဖြစ်ပါတယ်ကျွန်တော်တို့ဘေးကနေပဲကြည်ပြီးတော့မှတ်တမ်းတင်ပြီးတော့ပါမယ်မိုက်တာတော့မိုက်တယ်ကွာငါတားခိုင်းပါနော်အေးခိုင်းပါပါရှားရှိုင်းစင်ကစီးပွင့်လာတဲ့စာပြီးတိုင်ပတ်နေပါပြီလေလေးကရှယ်တိုက်နေပါခင်ဗျာဒီလိုမျိုးမြစ်လေးနဲ့ view လေးမှာကမ်းမင်းလောက်အောင်ပါခုရှယ်นี่เราပြရပါပဲဟွာအော်ဒါပါပဲပြီးသွားပြီရော mattress ခင်းလိုက်တော့တိုင်း3ယောက်ရတယ်လို့ပြောတယ်စန့်မင်းစန့်မယ်ထင်စန့်တော့ခြေကြီး9ယောက်တော့ရမယ်ထင်တယ်နော်တော်တော်ကြီးကျယ်ဗျာဟုတ်တယ်တော့ပြမယ်နော် okay ပြီးမှအထဲဝင်ပြပါမယ်လို့ငါတို့လေးလို့ရေးတကုံသွားအောင်ပြီးပြီပုံပြစ်ထည့်လိုက်တော့ကွာအခုဆိုကျွန်တော်တဲတော့ပြန်ရောက်ပြီတဲထဲမှာကျွန်တော်ငားထားတဲ့ဥစ္စာတွေကဘယ်လိုပုံစံလေးဆိုတော့လိုက်ပြမယ်နော်ဒီကောင်ကတော့အေးရကင်းမှာမချူတော့ပါလေးပါပဲခေါင်းပါမယ်ပြီးတော့ sleeping bag ပါ sleeping bag ကတော့စောင်းစားတော့ပေါ့အေးရင်ဒီထဲဝင်အေးရမှာပေါ့ပြီးတော့မီးအိမ်ပါမယ်မီးအိမ်ကဒီလိုလေးလို့ဖွင့်ရတင်လို့ရတယ်ပေါ့နော်ကာလာလည်းချိန်လို့ရတယ်လို့ရပါပိတ်ရပါပဲโอเคပြင်ကတော့လေလည်းတိုက်တယ်ကျွန်တော်တဲတဲ့ camp နဲ့ဒီရေချိုးကန်းတို့အိမ်သားတို့နဲ့တအားမဝေးခင်ဗျကျွန်တော်တဲတာကဒီဟိုမှာ30 degree celsius ဆိုမှရေးထားအဲ့ရဲ့အောက်လေးမှာတဲတွေအမှရှိရဆိုဒီမှာအားသွင်းလို့ရတယ်ဒီမှာကျတော့ပြီးတော့ဟင်းတွေပါချက်လို့လည်းရတယ်အမီပလက်ပေါက်တွေအများကြီးပဲရှိတယ်ဒီလိုမျိုးပါ kitchen area လေးလုပ်ပေးထားတယ်ဒါပေမဲ့အရင်အနက်ကြီးနေတဲ့ဥစ္စာတွေတော့မချက်ပါနဲ့တဲ့အမှားလေးရေးထားတယ်ဟောဒီမှာဒီလိုမျိုးပန်ကာနဲ့မီးတွေကလိုရင်ကိုဖွင့်ပြီးရင်ပြန်ပိတ်ပေးခဲ့ပေါ့အဲ့လိုမျိုးနောက်ရွေးရှိပါ
ပါတယ်ပလက်ပေါက်တွေကဒီလိုဟာခေါက်ဆွဲပြုတ်ပါညာပေါ့ပါပေါ့အဲ့လိုမျိုးစားလောက်ပဲပေါ့ heavy တော့ချက်လို့မရတော့ဒီမှာတော့ဒီချိုကန်အင်တာပါဒီကောင်က open ဟိုလီကောင်းလီတန်တဘောအတိုင်းဒီချိုးကျင်နေဆိုရင်တော့ဒီမှာပေါ့ဒါလေးမင်းကလေးဒါမင်းကလေးအင်တာဒီချိုကန်ဒါလေးကဟိုဘက်မှာပါဒီအင်တာကနေကျွန်တော်တို့တဲရှီကိုလမ်းလျှောက်မယ်ဆိုရင်10မိနစ်စာလောက်ဝေးပါတယ်ကဲလိုက်ခဲ့ပါအောင်ရှိတော့ကူကြအောင်ထင်တယ်ရေဒီကောင်သူတို့ဖာနေသူတို့ပါလာကြပြ live jacket တွေသူတို့တွေကတော့ RV လေးနဲ့လည်းဒီမှာကိုပေါ့ကိုလာပါတယ်ဒါဆိုရင်ဝင်ကြီး30ပဲပေးရတယ်နော်သူတို့ကြီးကတဲမငါအောင်ဆိုရင်တော့အပေါ်မှာလည်းနေလို့ရတယ်ငါရာဒီအပေါ်ဆိုရင်တော့မြစ်ကြီးနဲ့တိုက်ရိုက်မထိနေဘူးပေါ့အပေါ်စီ view လေးကြည့်လို့ရအောင်ကျွန်တော်ကအောက်ဘက်မှာငါထားတယ်အခုလို့စီစဉ်တော့တဲကမနေဘူးဗျဒီမှာ2တဲ3တဲလောက်တွေ့ရပြီးတော့ကျွန်တော်တို့ဘေးမှာလည်းတတဲရှိရကျွန်တော်တို့လည်းရှိရပြီးတော့ဒီမှာလည်းဒီတိုင်းသူတဲနဲ့သူယူလာပြီးမှကမ်ချနေလူတွေရှိသေးတယ်။ high season ဆိုရင်တော့တော်တော်လေးများမဲ့ပုံပဲဗျ။အေးရပါလို့